client ပုံမှာ move ပြီးကျွန်တော်က business objective တွေ꿰တယ်ကိုအောင်မွန်ထိုက်အမိထားတာက agency တွေမှာတဲ့ content calendar ပုံမှာ move ပြီးတော့ media buying plan ဘယ်လိုဆွဲရတာလဲသိချင်လို့ပါ꿰လက်ဆက် okay ဆိုတော့ကျွန်တော် content calendar ပုံမှာ move ပြီးတော့ media buying plan ဆွဲတယ်ဆိုတာချက်ဘယ်ပေါ်မှာမူတည်တာလဲဆိုတော့ဘယ်ပေါ်မှာမူတည်ရလဲဆိုတော့ကျွန်တော်တို့မူတည်တာက business objective form မှာကျွန်တော်တို့မူတည်ပြီးတော့ media buying plan ဆွဲကြတာပါအဲ့တော့ business objective ကဗျာကျွန်တော်တို့ဖြစ်သွားနိုင်တာက client တွေဒီကျွန်တော်တို့သာပါတော့အချို့ client ဆိုရှင် sales ကိုလိုချင်တဲ့ဟိုရောင်းဝယ်ချင်တဲ့ software client တွေရှိတယ်အဲ့တော့အချို့ client တွေကြတော့ကျွန်တော်တို့က branding လုပ်ချင်တယ်ဟို brand awareness ပေါ့နော်ပိုလူပိုသိစေချင်တယ်ပိုပေါက်ချင်တယ်ဆိုတဲ့ client တွေရှိတယ်အဲ့တော့ client ကျွန်တော်တယောက်ကတော့အချို့ကြောက်လည်းကျွန်တော်တို့ loyalty ကိုပို့ပြီးတော့ဥမာ market ကြီးအသက်ထပ်ပြီးချဲ့ရဲဆာလို့ရှိရင်ရှိပြီးသား customer segment ကိုပို့ပြီးတော့ရောင်းချင်တယ်ဆိုတဲ့သူတွေလည်းရှိရပါဘောနော်အဲ့မျိုးမျိုးဖုံဖုံဒီ client ကတော့အများကြီးရှိရဆိုတော့client ပုံမှာ multi ပြီးကျွန်တော်ကbusiness objective တွေ꿰တယ်အဲ့တော့ business objective တွေပေါ်မှာ multi ပြီးတော့မှကျွန်တော်တို့က content marketing နဲ့ဒီ media buying ဆိုတဲ့ဟာမျိုးကိုကျွန်တော်နှစ်ခုကိုတက်ခွဲလိုက်တာအဲ့တော့နောက်ဆုံးဒီအဲ့ဒီနှစ်ခုလုံးဒီကျွန်တော်တို့ကဒီ objective တစ်ခုတည်းကိုကျွန်တော်ပြန်ပြီးတော့ဟိုချိန်ပြရမှာဟုတ် right အဲ့တော့ကျွန်တော်တို့က content calendar ထည့်စားလို့ရှိရင်တော့ဒီ media buying plan တွေ business objective ဘက်ကိုကျွန်တော်ဦးစားပေးသွားပါတယ်